စီလုံးများရဲ့ချင်းရဲ့ကြောင့်ချင်းနဲ့ခွဲပါခဲ့ရပြီမယ်။ခိုင်နေမှာနေမြဲရှိနေမှာပါ။ချင်းရဲ့တံတို့လေဘယ်လိုသမ်းမှထားတာလဲ။ကိုယ်တိုင်းနားလေထားတဲ့ချင်းနဲ့လက်တွေ့ဘဝဟာချာစီ။ခိုင်ဝိုင်းတွေကြတဲ့မတူညီတဲ့အချို့そちはばれてやむしべ元気なれむあぴゃらぴたけぴままるういぼちゃうむぴょわねかさがちゅぴたちぇなまえんちぇまえんこんだれにぐやจีนามันยิ่งชิมมายิ่งคงแบ